မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ယာယီသမရနဲ့လာရှိုးမြို့သိမ်းတိုက်ပွဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကွန်စော်ဖြစ်ပါတယ်ကွန်စော်မင်္ဂလာပါမင်္ဂလာပါခင်ဗျာဟုတ်ကဲ့ဒီအာနာသိန်းခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့သူ့ရဲ့ဒီအိမ်မက်တွေပြည့်သွားပြီလားတော့မသိဘူးပေါ့လေဒီသူသမရသူကသူပြန်ပြီးတော့ခန့်လိုက်တယ်ဆိုတော့စစ်တပ်ကိုယ်တိုင်ဟလားစိတ်ကြက်ရေးဆွဲပြဋ္ဌာန်းခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီလားမညီဘူးလားဆိုတော့ဟလားဒီအခုအားလုံးကမေကွန်ဝိုင်းထုတ်နေကြတာဖြစ်တယ်ပေါ့လေဆိုတော့ဒီမေကွန်ကိုနဲ့ကျွန်တော်စပြီးတော့မဖြေခင်မှာကျွန်တော်ကဒီအာနာသိန်းဂါဇအခြေအနေတော့တမုံဒီဒီလောက်ခဲ့ကြတဲ့ campaign လေးပေါ့ဒီလားဒီမကောင်းဆိုးအားတွေကိုနှင်ထုတ်တဲ့လားတန်ဘုံတီလားဒန်အိုတီလားဒီဟာတွေဟိုရိုက်ထုတ်တဲ့ဒီဓာတ်ပုံလေးပေါ့လေဓာတ်ပုံဆရာကတော့တကယ်ပဲတခြားကိုမိမိရိုက်ထားတယ်ဓာတ်ပုံလေးကလည်းအရန်ကောင်းတယ်ဆိုတော့အခု तू ကလားဒီသမရကိုခန့်တဲ့အခြေအနေတွေမှာမြင်လိုက်ရတော့ဒီဟာလေးကိုပြန်ပြီးတော့ကျွန်တော်တို့ကသတိရသွားစေလို့ပါတရားဟုတ်ကျွန်တော်တော့တမုံဒီပေါ့နော်ကျွန်တော်တော့ဒီ acting president ပေါ့သူကသူယာယီသမရခန့်တယ်ဆိုတဲ့တင်းနဲ့အတူနိုင်ငံတော်တုံးလုံးအားသင်းဩဇာကောင်စီရဲ့ acting president ဆိုတော့ခန့်တဲ့အခါကျကျွန်တော် acting president ကိုမိတ်ဆွေတောင်းတဲ့စကားပြောတဲ့အခါကျတော့ acting president ဆိုတော့ယာယီသမရလို့မြန်မာလိုဘာသာပြန်တာ acting president မဟုတ်ကျွန်တော်ခေါ်ချင်တာအတင်း president အတင်းကိုဖြစ်ရှင်းနေတာအတင်းကိုလှုပ်ရှင်းနေတာသမရကြီးကအတင်း president အတင်း president လို့ပြောတဲ့အခါကျတော့ကျွန်တော်ကတော့သမရဟောင်းဦးမြင့်ဆွေနေမကောင်းဖြစ်တယ်ပြီးတော့ဒုတိယသမရဦးဗန်တီယူကိုလွန်ခဲ့တဲ့ April လကထုတ်တယ် for health reason ပေါ့ကျန်းမာရေးကြောင့်ကြောင်းပြချက်ကတော့ကျန်းမာရေးခြေနေကြောင်းအဲ့လိုကျန်းမာရေးကြောင့်ထုတ်တယ်အဲ့လိုမျိုးတွေပေါ့နော်ဆိုကြည့်မယ်ဆိုရင်တော့ဒီဟာတွေသူကကြိုပြီးတော့ပြင်ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့ဒီသူ့ကိုကျွန်တော်တို့ကနေပြီးတော့ naked ဝတ်ဆောင်ပါပဲနဲ့ naked မြင်ရတယ်ဆိုတော့အဲ့လိုမြင်ရတယ်လို့တချို့ကသုံးသပ်ကြတယ်ဒါသူ့ရဲ့တမနာဖြစ်ချင်နေတဲ့ ambition ပေါ့သူ့ရဲ့စိတ်ကူးစိတ်တန်းကိုဒါအကောင့်ထဲပေါ်စေတယ်လို့မြင်ကြတယ်ဒါပေမဲ့တကယ်လေးလာသူတွေကပြောကြတာကတော့ဒါဟာအခြေခံဥပဒေကိုချိုးဖောက်တာဖြစ်တယ်2008အခြေခံဥပဒေနဲ့လုံးဝမညီဘူးလို့ပြောတယ်ဒါပေမဲ့ကျွန်တော်ဘက်ကမြင်တာက2008အခြေခံဥပဒေနဲ့မညီတာအာဏာသိမ်းကြတဲ့2008အခြေခံဥပဒေချိုးဖောက်ခဲ့တာဖြစ်တယ်ဒါကျွန်တော်တို့ဘက်ကမြင်တာကတော့ဗောနော်ဆိုတော့အခု acting president လို့သူတို့ပြောတဲ့အခါမှာတော့အခြေခံဥပဒေစကားကိုကျွန်တော်တို့ထည့်ပြီးပြောလို့တော့မရတော့ဘူးဒါပေမဲ့ဗိုလ်ချုပ်ဇော်မင်းထွန်းကထွက်ပြောနေတာကတော့ဒါအခြေခံဥပဒေကဘယ်ပုံမှန်ရသူတို့မှွေနှောက်ပြီးပြောပေမဲ့အားလုံးကခေါင်း60ရာတုံလုံးချောချားစရာတွေပြစ်ကုန်တာပေါ့နော်အတင်းကိုဆွဲညှိပြီးတော့အဲ့တော့သူအတွင်းကိုဆွဲညှိပြီးပြောတော့တချို့ကလည်းပို့ပြီးမေးကြတာရှိတယ်ဒီချိန်မှာဘွားရှင်မင်းတရားကြီးယာတို့မှန်းနေသလားပေါ့အဲ့တော့ကျွန်တော်တို့အရင်တော့ကျွန်တော်တို့2003ခုနှစ်က AR ရဲ့ပထမဆုံးအကြိမ်ဖြစ်နေဘွားရှင်မင်းတရားကြီးအဲ့တော့သူအဝတ်စားပါတယ်ဒီဘွားရှင်မင်းတရားဖြစ်နေတဲ့သူကတော့ naked ဖြစ်နေပြီဒါပေမဲ့သူကအဲ့ပုံကိုကျွန်တော်တို့ကARD ရဲ့ magazine ရဲ့ cover ဖြစ်နေကျွန်တော်တို့ဒီမှာလည်းပါတယ်ဆိုတော့ကျွန်တော်တို့သုံးခဲ့ဒီမှာဆိုမကြည့်အဲ့လိုမျိုးပေါ့သုံးခဲ့တဲ့ခါကျတော့ဒါကျွန်တော်ရဲ့ idea ဒါပေမဲ့ဘာလဲဆိုတော့ဒီမှာဒါကျွန်တော်ကဒါမင်းတို့မင်းရဲ့ပုံကြည့်ပြီးကျွန်တော်တို့ဆွဲတဲ့ခါကျတော့ကြိုက်သူတွေရှိတယ်မကြိုက်သူရှိတယ်ဒါပေမဲ့ဦးကျော်ဇန်တာကိုယ်တိုင်ကဘဝရှင်မင်းတရားကြီးဆိုစကလို့စသုံးပြီးတော့ AR ရဲ့ပုံကြည့်ပြီးတော့ပြောတာပေါ့အဲ့မှာစဘွားရှင်မင်းတရားတဲ့နာမည်စားတွေ့တာဆိုတော့အခု तू ကဘွားရှင်မင်းတရားလမ်းကိုသွားနေသလားပေါ့ဆိုတော့ကျွန်တော်ထင်တာတော့တကယ်အကျက်တဲတစ်ခုကို तू ကရောက်နေတဲ့အချိန်လို့ပဲကျွန်တော်တော့မြင်တယ်အာနာသိန်းတဲ့စကလုံးကိုကျွန်တော်တို့အာနာသိန်းတာမှားတယ်အာနာသိန်းတာမအောင်မြူးဆိုတာကျွန်တော်ပြောခဲ့တာရှိတယ်ဒီနေ့ထပ်ပြီးတော့ပြောချင်တာအာနာသိန်းတာမအောင်မြူး तू ရှုံးနေတယ်ဟောဒါပြတယ်လို့ကျွန်တော်ဘက်ကထပ်ပြီးတော့ကျွန်တော်သုံးသပ်တယ်အာနာသိန်းတာကိုမအောင်မြင်တဲ့အပြင်ကိုကြာရှုံးမှုတွေစက်တိုက်ကြုံနေရတယ်ဆိုတော့အာနာထက်သိန်းတယ်လို့လည်းအထက်ကပြောကြတာရှိတယ်ဒါအာနာထက်သိန်းတာဒါတော့သူအခြေခံဥပဒေကိုမလိမ့်တစ်ပတ်လုပ်ပြီးတော့အာနာထက်သိန်းနေဆိုတဲ့
ပုံစံမျိုးမျက်နှာပြောင်တိုက်တယ်ဆိုတဲ့ပုံစံမျိုးတွေအထက်မှာပြောကြတာရှိတယ်အဲ့တော့ကျွန်တော်ရည်စရာဖြစ်နေတွေးတာပါအဲကြောင့် DSA 16စင်းဒီကနေပြီးတော့သူကလည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကလည်း16စင်းဆိုတော့16စင်းနေရတော့ကြည့်ရ special class တက်ခဲ့ရပုံရလို့ကျွန်တော်တို့မြင်တယ်ဒါကတော့ဘာလဲဆိုအရှက်မရှိမျက်နှာပြောင်တိုက်တဲ့တင်နန်းပေါ့ဆိုတော့ဒီဟာပြန်ကြည့်မယ်ဆိုရင်တော့ဒီဟာပြန်ကြည့်မယ်ဆိုရင်တော့တိတိကျကျဟိုတော့ဒီဟာနဲ့ပတ်သက်ပြီးဒီဟာတို့မရရအောင်ယူပြီးလုပ်မယ်ဆိုတဲ့ကိစ္စဟိုတချို့ကသုံးသက်တယ်နော်ဒီကိစ္စအပေါ်မှာဟာသူစိတ်မနှံ့ဘူးလို့တော့ပြောနေကြတယ်အဲ့လောက်ထိသုံးသက်နေကြတာပြောနေကြတာရှိမှာပေါ့နော်တိုင်းတော့ကကြီးကအကွက်တွေကတော့ဆန်းတာပေါ့အထူးဆန်းအကွက်တွေကိုကျွန်တော်တို့မြင်နေရတယ်ဆိုတော့ဒီဟာမျိုးကကျွန်တော်တို့ရဲ့လူလောကထဲမှာတော့မတွေ့နိုင်ဘူးအဲတချို့ကကျွန်တော်မိတ်ဆွေတွေရန်ကုန်မှာနောက်ကြတာရှိတယ်ဒါမျိုးတွေ့ချင်တော့တလိပ်ဆိုင်မှာသွားကြည့်မှတွေ့လို့ရတာမယ်ဆိုတာမျိုးတွေရန်ကုန်သားတွေပြောနေကြတာမျိုးရှိတယ်အဲ့တော့စိတ်ဝင်စားမကောင်းတာမလုပ်ရဲတာဘာမှမရှိဘူးဆိုတော့သူကလုပ်ရဲလို့တော့ပြောတယ်အဲ့ဒါလူမိုက်တယောက်ရဲ့စကားနိုင်ငံရေးသမားတယောက်ရဲ့စကားနိုင်ငံရေးသမားတယောက်ရဲ့စကားမဟုတ်ဘူးတက်မတော်တက်ချုပ်တယောက်ရဲ့စကားမဟုတ်ပါဘူးလူမိုက်တယောက်ကပြောတဲ့စကားအဆင်မရှိပါတယ်အဲ့တော့2008ကိုသူတို့ဆွဲခဲ့တယ်2008ကိုဖျက်ပြီးတော့အာဏာသိမ်းတယ်ဒါပေမဲ့2008ကိုတရားဝင်မဖျက်သိမ်းရဘူးညနေညနေတွေသုံးပြီးတော့ပဲ2008ကိုသုံးပြီးတော့ပဲအာဏာကိုဆက်သိမ်းဖို့ကြိုးစားနေတယ်ဆိုတော့ထပ်တွေ့ရတယ်လို့ကျွန်တော်ထင်ပါတယ်ဒီအခင်းချင်းကိုကြည့်ရတာတော့လားနောက်ထပ်တက်တန်းထပ်တိုးမယ်ဆိုတော့အရေးအယောင်အလားအလာတွေကိုကျွန်တော်တို့တခါတည်းမြင်လိုက်ရတယ်လို့ပြောလို့ရမှာပေါ့နော်အဲ့လိုတိုးခဲ့ရင်လားပေါက်ဖို့ကြီးရောသဘောတူမလားပေါက်ဖို့ကြီးသဘောထားဘယ်လိုရှိမလဲဒါလည်းစဉ်းစားစရာဖြစ်လာပြီပေါ့အခုချိန်နေရဆိုရင်တော့ပေါက်ဖို့ကြောင့်ပြောခင်မှာ6လဗီဇာထပ်တိုးမယ်ကိစ္စပေါ့မြန်မာတွေဗီဇာတိုးရခက်တဲ့အချိန်မှာသူကတော့ဗီဇာနောက်6လထပ်တိုးမယ်သဘောရှိတယ်ရောက်နေတဲ့လူတွေဗီဇာချက်ငါပဲဗီဇာဒါပေမဲ့ကျွန်တော်ကစဉ်းစားတာပါလဲဆိုတော့သူဒီ Commander in Chief တမလို့ကာဝေးသူချုပ်တယောက်အနေနဲ့နိုင်ငံတော်မှာလက်ရှိဖြစ်နေတဲ့အခြေအနေတွေကိုသူအစီရင်ခံရတာဖြစ်တယ်သူအစီရင်ခံခဲ့ရတာကလည်း Acting President လို့ခေါ်တယ်ဦးမြင့်ဆွေဖြစ်တယ်သူဦးမြင့်ဆွေစီကိုအစီရင်ခံရတာဒါပေမဲ့ဒီနေ့နောက်တရက်နေ့တပတ်အတွင်းမှာကျွန်တော်တို့တွေ့ရမယ်အခင်းကျင်းပါလဲဆိုတော့သူကလည်းကာချုပ်ဖြစ်တယ်တက်ချုပ်ဖြစ်တယ်ဒီဘက်ကလည်း acting president အနေနဲ့သူကယူထားတယ်ဆိုတော့ဘယ်သူကိုအစိမ်ခံပြီးနိုင်ငံတော်အခြေအနေကိုတင်ပြပြီးတော့ extension ထပ်ပြီးယူမယ်ဆိုတဲ့ကိစ္စပဲဆိုတော့အဲ့ဒါကိုကျွန်တော်တို့အတွေ့ရမှာဖြစ်တယ်လို့ကျွန်တော်မှန်ထောင်ပြီးတော့ပြောဆိုတော့ကျွန်တော်တို့အနေနဲ့ဟာလားအဲ့တော့ဟိုဘယ်သူကနေပြီးနိုင်ငံတော်အခြေအနေလက်ရှိအခြေအနေကိုတင်ပြပြီးတော့ဟလာထပ်ပြီး extension ယူမလဲဆိုတဲ့ကိစ္စပဲပေါ့ဒါနဲ့ပတ်သက်ပြီးတော့ပြောတာတော့ကျွန်တော်တို့ကအခုကြတော့မှပဲမြန်မာပြည်သားတွေကစစ်ကြုံတကယ်ဖြစ်တော့မယ်လို့သုံးသပ်ကြတာရှိပါတယ်ဆိုတော့အဲ့လိုများလာတက်တန်းတိုးခဲ့ရင်ခုနပြောတဲ့အတိုင်းပေါ့နော်ပေါက်ဖော်ကြီးကဘယ်လိုသဘောထားရှိမလဲတရုတ်ကနောက်ထပ်6လတက်တန်းတိုးမှာကိုမလိုလားဘူးဆိုတော့ဆွေးနွေးပွဲကိုကျွန်တော်တို့လွန်ခဲ့တဲ့2ပတ်ကပဲကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်တယ်ဆိုတော့အခုတော့လုပ်ရက်ကိုတော့အိန္ဒိချင်းလည်းဖြစ်တယ်အဲ့ဒါအကိုကြီးလည်းဖြစ်တဲ့တရုတ်နိုင်ငံဘယ်လောက်ထိသဘောတူမလဲဒါအပြင်အာဆီယံနိုင်ငံတွေကဘယ်လောက်လက်ခံမလဲဆိုတဲ့ကိစ္စပေါ့နော်ဆိုတော့ကျွန်တော်တို့အဲ့မတိုင်ခင်မှာပြောခဲ့တာပါလဲဆိုတော့ဂျာပြက်အစိုးရပုံစံမျိုးအရင်လူဟောင်းတွေလူသစ်တွေနဲ့ရောပြီးတော့ဖွဲ့ခြင်းနဲ့ဖွဲ့စေခြင်းနဲ့တရုတ်ကလာမျိုးလိုလားတယ်ဆိုတော့ကောလာလာတွေထွက်ခဲ့တာရှိပါတယ်အဲ့ဒီကိစ္စမှာတရုတ်ကိုအာဏာသိမ်းပြီးနောက်ပိုင်းပထမဆုံးညင်သွားခဲ့တဲ့သမ္မတဟောင်းဦးသိန်းစိန်ရှိတယ်ပြီးတော့ဒုချုပ်ကြီးစုံဝင်းရှိတယ်ဆိုတော့အခုချိန်မှာထွက်နေတဲ့ကောလာလာတော့6လုံးနှန်းကိစ္စလား6လုံးနှန်းကိစ္စပေါ့အခု6လုံးနှန်းကိစ္စမှာဗိုလ်ချုပ်ကြီးဟောင်းသမ္မတဟောင်းဦးသိန်းစိန်ပါပဲတချို့ခဏစောင့်ကြည့်ထားတယ်သူတို့တွေကိုတွားတဲ့ဧည့်သည်တွေကိုအဝင်ထွက်ကိုတင်းကျပ်ထားတယ်ဆိုတဲ့အတန်းတွေထွက်လာတာပေါ့နော်and house arrest မဟုတ်တော့လည်းပဲအဲ့လိုပုံစံမျိုးဆန်တဲ့စောင့်ကြည့်တဲ့ပုံစံမျိုးထွက်လာတယ်လို့ကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့ဘာကြောင့်လဲဆိုတော့ကျွန်တော်မြင်တာကတော့ဒီမကြခင်က CNA ပါဝင်သတင်းစာတချို့ရေးခဲ့တဲ့ဟလာနိုင်ငံခြားတရုတ်နိုင်ငံခြားဝန်ကြီးကနေပြီးတော့သမ္မတဟောင်းဦးသိန်းစိန်ပြောခဲ့တာရှိတယ်အဲ့ဒါဘာလဲဆိုတော့ဂျိုကြီးမင်းအောင်လှိုင်ကိုဖျောင်းသွင်းဆောင်ပြီးတော့ပဲဖြစ်ဖြစ်စီယုံပြီးတော့ဖြစ်ဖြစ်ဒီဟာတို့ကစင်ခိုင်းပြီးတော့ဟလာအစိုးရတစ်ခုဖွဲ့ဖို့စီစဉ်ပါဆိုတဲ့ဟာမျိုးပေါ့အဲ့ဒီစာကြောင်းပေါ့အဲ့ဒီစာကြောင်းကိုဖတ်မိတဲ့သူဘယ်သူပဲဖြစ်ဖြစ်အာဏာလက်ရှိထားတဲ့သူကသူ့ဖြုတ်ချဖို့စ조사နေပြီလားဆိုတဲ့အမြင်အတွေးရှိနိုင်တာပေါ့တုံလုံး6ချသွားတော့သူတုံလုံး6ချသွားနိုင်တယ်အဲ့လိုအမြင်ကျွန်တော်တို့ရှိနိုင်တယ်
အဲ့ဒါကြောင့်ပဲအခုခုနမေးခဲ့သလိုပဲacting president ကိုယူခဲ့တယ်ပြီးတော့6လုံးတန်းကဟလာလူကြီးအဟောင်းနေအဲ့ဒီမှာသမ္မတဟောင်းဦးသိန်းစင်ကစခဏခြေကျုံမိနေတဲ့ဆိုတဲ့အတိုင်းထွက်လာတာဖြစ်ပါတယ်ဆိုတော့ဒီလိုသတင်းတွေထွက်နေတဲ့တစ်ချိန်တည်းမှာပဲဟိုဒီနိုင်ငံရေးအတိုင်းဝိုင်းကနေထွက်ပေါ်လာတဲ့အတန်တချို့ရှိတယ်အဲ့ဒါတော့ဟလာဒီဗိုလ်ချုပ်ကြီးရာပြေးကနေပြီးတော့မှဒေါန်ဆန်းစုကြည်နဲ့နှစ်ကြိမ်လောက်တွားတွေ့တယ်ဆိုတော့အတန်အနေနဲ့ထွက်လာတာပေါ့နော်ဆိုတော့ဒီဟာကဘယ်လိုအခြေအနေမျိုးလို့ထင်လဲဆိုတော့ဒီလိုမျိုးကာလတွေမှာဒေါန်ဆန်းစုကြည်နဲ့တွားတွေ့တယ်ဆိုတဲ့သတင်းဒီအရင်ကထွက်ခဲ့ဘူးတာရှိတယ်ဒါပေမဲ့အခြေအနေကထူးခြားမှုဘာမှရှိတာမဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီသတင်းကိုဟိုဘက်ကလည်းတမင်သက်လွှင့်လာမျိုးရှိနေတာပေါ့နော်ဆိုတော့ဒါပေမဲ့ဒေါန်ဆန်းစုကြည်ယုံကြည်တဲ့သူတွေကတော့ဒေါန်ဆန်းစုကြည်အနေနဲ့ဘယ်လိုပဲဖြစ်ခဲ့သူကပြည်သူလူထုပေါ်မှာသစ္စာဖောက်မဲ့သူမဟုတ်ဘူးပြည်သူလူထုကရွေးချယ်ထားတဲ့ခေါင်းဆောင်တယောက်ဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုဘက်ကပဲရက်တည်မယ်ဆိုတာတော့အခိုင်အမာပဲလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်အခိုင်အမာဖြစ်နိုင်တယ်လို့ပြောလို့ရတာပေါ့ဒါပေမဲ့ဒီချိန်မှာဒီလိုကောလာလာတွေရော report တွေရောအထဲမှာရောပြင်မှာရောတန်တမန်တွေကြားထဲမှာရော share လုပ်လို့ရှိပါတယ်ဒါပေမဲ့ကျွန်တော်မြင်တာကတော့ဒီအခြေအနေကိုနားလည်ထားပြီးသားသူတွေအနေနဲ့သိပြီးကြီးခုမလို့ကျွန်တော်တော့မထင်ဟုတ်ကဲ့ဆိုတော့ဒီသူ့ရဲ့သမရကိစ္စနဲ့ပတ်သက်ပြီးတော့လာပြောနေကြတာဆိုလို့ရှိရင်တချို့ဆိုလို့ရှိရင်လာဒီ2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနောက်ဆုံးသမရဖြစ်လာမလားတို့နောက်ဆုံးသမရဖြစ်သွားမလားတို့အဲ့ဒါပြောနေတာအကြောင်းရှိပါတယ်ဆိုတော့သူဒီလိုသူ့ရဲ့သမရတက်တန်အဖွင့်ရလဲကန်ဆိုးတယ်လို့ပြောရမလားမပြောတတ်ဘူးပေါ့လေ။ဘာကြောင့်လဲဆိုတော့သူသမရဖြစ်ပြီးရက်ပိုင်းမှာပဲဟလာဒီယာဒူးကိုယူပြီးတော့ရက်ပိုင်းမှာပဲပေါ့နော်။ဒီလာရှိုးနဲ့မိုးကုတ်ပေါ့နော်။တကယ်ကိုအရေးကြီးတဲ့နေရာနှစ်နေရာအသိမ်းခံလိုက်ရတာပေါ့နော်။တော့ဟိုလေးကိုသူ့အတွက်အဖွင့်မလှဘူးလို့ပြောရမှာပေါ့နော်။ဆိုတော့လာရှိုးမိုးကုတ်သတင်းပေါ့နော်။ကျွန်တော်တို့ cover လုပ်တယ်တခြား media တွေ cover လုပ်ကြတယ်။ဆိုတဲ့သတင်းမှာတော့တရုတ်ကဖိအားပေးတယ်ဆိုတဲ့သတင်းတွေကြားဖိအားပေးတယ်ဆိုတာကဒီအပြစ်ကရပ်ဖို့ကိုဖိအားပေးတယ်အဲ့ဖိအားပေးတယ်ဆိုတဲ့သတင်းတွေကြားနေပြီးတော့ TNL MNDAA ကိုကန့်အဖွဲ့ဟုတ်လားပြီးတော့မဟာမိတ်အဖွဲ့ဆိုတာ Joint Forces တူပြောတာပါ Joint PDF Forces တူပြောတာပါနော်အဲ့ဒီအဖွဲ့တွေကနေပြီးတော့အမိုးကုတ်ကိုဝင်တိုက်တယ်အမိုးကုတ်မှာလူတို့ကတလောင်းဖျားကြိုးဆိုတဲ့တပ်ပုံတွေတက်လာတာဗီဒီယို footage တွေတွေ့လာတာကျွန်တော်တွေ့ရတယ်ပြီးတော့အခုကျွန်တော်တို့ဆွေးနွေးတဲ့အချိန်မှာပဲလာရှိုးတိုက်နေတယ်လာရှိုးရမခကျသွားပြီဆိုတဲ့အတန်တွေကျွန်တော်တို့ကြားဒီသတင်းကိုကျွန်တော် verify လုပ်နေတယ်အရာတွေကလည်းတက်နေတာတွေကျွန်တော်တို့ရှိပါတယ်ပြီးတော့ဒါအပြင်မန္တလေးဘက်ကိုပြိုဆင်းလာတဲ့အဖွဲ့တွေရှိတယ်အဲ့ဒါမန္တလေးမှာကျွန်တော်မကြသေးခင်မှာကိုတေစာဆန်းကနေမန္တလေးမြို့ဝင်သွားတဲ့သတင်းတွေကျွန်တော်တို့တွေ့ရတယ်ရှိတယ်ဆိုတော့တရုတ်ကဖိအားပေးနေတယ်ဆိုတဲ့ကြားတွေကနေပြီးတော့ဒီဘက်ကတရုတ်လက်ဝဲကံလို့ပြောခံရတဲ့အဖွဲ့တချို့နဲ့ဟာလာဆွခံရတဲ့အဖွဲ့တချို့နဲ့အခုမြန်မာဗမာအဖွဲ့တွေကနေပြီးတော့တိုက်ပွဲတွေကိုဆက်နေတာကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့အဲ့ဒါကတော့ကျွန်တော်ထင်ထူးခြားမှုတစ်ခုလို့ကျွန်တော်ထင်ပါတယ်တကယ်တမ်းနေပြည်တော်မန္တလေးရန်ကုန်ဆိုတာတကယ်ဒီနိုင်ငံရဲ့လာအရေးကြီးတဲ့မြို့တွေအချက်ချာကြတဲ့မြို့တွေပြောတယ်ဆိုတော့အဲ့မှာခုနကကွန်စောပြောလိုက်လို့ပါဒေါက်တာတေဇာဆန်းကလုံခြုံရေးတွေအထက်ချထားတဲ့ဒီမန္တလေးကိုဒီဝင်လို့ရသွားတယ်ဆိုတာဒါတော်တော်စိတ်ဝင်စားစရာကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့မန္တလေးကိုသူတို့ဘယ်လောက်ထိဟိုထိန်းထားနိုင်တယ်လဲမထိန်းထားနိုင်ဘူးလဲဆိုတော့ပေါ်လွင်သလားလို့ပါထိန်းထားနိုင်တယ်ဆိုတော့ဆိုင်ပြည်သူလူထုရဲ့အနေအထားပေါ့အရင်တော့ဗိုလ်ချုပ်ကြီးခင်ညွန့်ထောက်လိုင်းမှုချုပ်ဘွားမှာဒီလိုမျိုးတယောက်နှစ်ယောက်ဝင်ပြီးဆိုရင်ဟလာမိတာတွေရှိတယ်သူတို့တရေစာရှင်းလင်းပွဲလုပ်ပြီးတော့ဘယ်လိုဖမ်းမိတယ်ဆိုတာပြောတယ်ပြီး1220 1230ဘဝတွေကြိုးကြေသွားအောင်သူတို့ချက်လုပ်ပြတိုင်းမျိုးရှိပါတယ်ဒီနေ့ဒီချိန်မှာဒီလိုမျိုးကိုတေဇာဆန်းတို့လူမျိုးတွေအထက်ဝင်နိုင်တယ်မန်းလေးလိုအချက်ချာကြတဲ့နေရာတွေဝင်နိုင်တယ်သူဆိုရင်တိုင်းတိကြီးတိပုံကိုဖြစ်နေပြီလေဆိုတော့အဲ့ဒါမျိုးဝင်သွားနိုင်တယ်ဆိုတာကပြည်သူလူထုကဘယ်လိုဘယ်ဘက်ကရက်တယ်ဆိုတော့ပေါ်တယ်လို့ကျွန်တော်အဲ့ဒါအဓိကအချက်လို့ကျွန်တော်ထင်တယ်အဲ့လိုမျိုးသွားနိုင်မှုဆိုတာဒီပြည်သူလူထုကထောက်ခံမှုကာကွယ်မှုမရှိရင်သွားလို့မရပါဘူးအဲ့မှာအဲ့ဒါမျိုးတွေ့ရတာမိုးကုတ်မြို့သိမ်းတိုက်ပွဲပေါ့နော်မိုးကုတ်ကအရှိချမ်းနောက်ချမ်းနှစ်ချမ်းလို့ရှိရဲပထမတော့အနောက်ချမ်းကိုသိမ်းလိုက်တယ်ဒုတိယတော့အခုဒီ final ကတော့ဒီအရှိချမ်းကိုသိမ်းလိုက်တယ်ပေါ့ဆိုတော့အဲ့ဒီမြို့သိမ်းတိုက်ပွဲမှာလာဒီပြည်သူလူထုကဒီ PDF တွေကိုကြိုဆိုတဲ့မြင်ကွင်းကကျွန်တော်တို့ရုပ်သံတွေကနေတစ်ဆင့်တွေ့ရတာတော်တော်လေးကိုဟိုအံ့အသင့်စရာကောင်းတယ်ပေါ့နောက်တစ်ခုကဒီလာရှိုးပေါ့
လာရှိုးအတိုက်မခံရအောင်လာရှိုးမကြအောင်ဆိုပြီးတော့ဒီတရုတ်ကိုလည်းသွားပြီးတော့ဒူးပြဖက်ခဲ့တာရှိတယ်ဒီကနေပြီးတော့ပဲ Hiking သဘောတူညီချက်စာချုပ်ရခဲ့တယ်အဲ့ဂျားကာလာမှာလာရှိုးက6လတိတိပြင်ဆင်ခွင့်ရှိခဲ့တယ်ပြင်ဆင်လို့ရနိုင်တဲ့နေရာပြင်ဆင်ခဲ့တယ်လို့လည်းပြောတယ်ပေါ့နော်အဲ့လိုနေထားနေပြီးတော့အခုဒီရမခကြတော့မဲ့အဆင့်ပေါ့ရောက်သွားတယ်ပေါ့ဆိုတော့ဒါခုနလိုမန်လေးလုံခြုံရေးတွေမဟုတ်ဘူးဒီနေရာမျိုးစစ်တပ်ကိုယ်တိုင်ဦးစီးထားတဲ့နေရာမျိုးကြီးတွေမှာပေါ့နော်ဒီလောက်အခြေအနေဖြစ်သွားတယ်ဆိုတာစစ်တပ်ကအရန်အကြလွယ်နေပြီလားဆိုတာမျိုးတော့ပြောနေကြပြီပေါ့ကျွန်တော်ရဲ့စီးပါရကူတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ခံမှန်းမှုတော့ခက်ပါတယ်ဒါပေမဲ့ကျွန်တော်မျက်နှာဒီတိုက်ပွဲတွေတစ်ခုလုံးဒီစိတ်ဓာတ်နဲ့တိုက်တာဖြစ်တယ်ပြီးတော့အုံနောက်နဲ့တိုက်တာဖြစ်တယ်စိတ်ဓာတ်နဲ့အုံနောက်နဲ့တိုက်တာပေါ့နော်ဆိုတော့စစ်ပွဲကိုလက်နဲ့တိုက်တာထက်ဆိုင်စိတ်ဓာတ်နဲ့အုံနောက်နဲ့တိုက်တာဆိုတဲ့အခါကျတော့အဲ့ဒီမှာတော့ဒီစစ်ကောင်စီကိုတိုက်တဲ့ဘက်ကအုပ်စုတွေကအဲ့ဒီဘက်မှာပို့ပြီးတော့အားတာတယ်လို့ကျွန်တော်တို့ပြောလို့ရတယ်အဓိကတော့မဟာဗျူဟာရတိုက်တာပေါ့မဟာဗျူဟာရရန်သူတိုက်တဲ့ကမှာဘယ်လိုတိုက်မလဲဆိုရယ်စဉ်းစားချက်ဒီအကောင့်ထဲပေါ်မှုတွေကဒီဘက်ကပို့ပြီးတော့အားတာတယ်လို့ကျွန်တော်တို့ပြောလို့ရတယ်။ရင်တော့ဖြစ်စဉ်တွေတိုက်ပွဲတွေနဲ့ကြည့်မယ်ဆိုမတူတာအောင်တွေ့ရမယ်။တမိုင်းကိုပြန်ကြည့်မယ်ဆိုရင်ပေါ့နော်။ဆိုတော့မဟာဗျူဟာအရေးကြီးတာပေါ့နော်။နောက်ဆုံးချက်ကတော့ကျွန်တော်တင်တဲ့လူထုပေါ့။ပြည်သူလူထုကဘေဘက်ကရက်တည်တယ်လေပေါ့။ပြည်သူလူထုရဲ့အများစုလို့ပြောလို့ရပါတယ်။အနည်းဆုံး50%ရာခိုင်နှုန်း60%လောက်ကအနည်းဆုံးတော့ကနေပြီးတော့ဒီတောင်လိုင်းအင်အားစုတွေဘက်ကရက်တီပေးနေခဲ့တယ်။ဘာကြောင့်လဲဆိုတော့စစ်ကြုံမဖြစ်စစ်ကြုံဘွားလွတ်ချင်လို့ဆိုတဲ့အားမျိုးတို့ကျွန်တော်တို့ရေးဘူးရတုံးတယ်လို့ရပါတယ်။ဟုတ်ကဲ့ကောင်းတော့ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။တော့ဝင်လာရိုက်နေ။ဘာကလည်းတော့ဘာကလည်းအမောရှိနေ။အဲ့ဒါဘောကောင်းလားမကောင်းဆိုရင်ဘောရှိရမသိဘူး